ရာတို့ဒီမှာ30အောက်ငဲနေလားငဲနေဆိုလို့ရှိရင်ဘာလုပ်မလဲဆိုခါကြတော့ဆရာတို့ print ဘာလုပ်ပြမလဲ ion ထုတ်ပြလိုက်ထုတ်ပြပြီးတော့ဘာလုပ်မလဲဆို ion ဘာလုပ်ပေးခဲ့မလဲတစ်တိုးပေးခဲ့မယ် a plus equal 1 I plus equal 1ဒီဘာနဲ့တူတူပဲလေ I plus 1 equal ဒီ I equal I plus 1နဲ့ဘာပဲလဲတူတူပဲဟုတ်ပြီနော် okay ဆရာမ run ဒါကြီးကို run ကြည့်လိုက်မယ် run လိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ခါကြတော့0 1 2 3 4 5 7 8 9ထိသူကဘာလို့သွားလဲဆိုတော့ထုတ်ပြပေးသွားတယ်ဟုတ်ပြီလားဘာလို့လဲဆိုတော့ i ကဆရာတို့3ညကနေစတာဖြစ်တဲ့အတွက်အရင်ဆုံး i ဒီ0နဲ့ညီတယ်0 i နဲ့မှာဘာလို့ရှိလဲ0ရှိတယ်0ဒီဆရာတို့10အောင်ငယ်လားမငယ်ဘူးလားငယ်တယ်ငယ်တဲ့အတွက်ဆရာတို့ loop နဲ့ဝင်လာတယ်ပြ i နဲ့မှာဘာရှိနေရတော့0ရှိနေတဲ့အတွက်သူဒီ0ထုတ်ပြတယ်ပြီးတော့ ion ဆရာတို့တက်တိုးလိုက်တဲ့အပေါ်တက်လာအဲ့ချိန်မှာ i နဲ့မှာ1ရောက်သွား1ဒီဆရာတို့10အောင်ငယ်လားမငယ်ဘူးလားငယ်တယ်။အဲကြောင့်မို့အတွက်ဝင်လာတယ် print ion ဆိုတော့ print 1ကိုထုတ်ပြလိုက်တယ်1ထုတ်ပြပြီးတော့မှ ion တက်တိုးလိုက်တယ်အပေါ်တက်သွားတယ်ဟုတ်ပြီနော်ပြီးတော့ i နဲ့ကိုဆရာတို့နောက်ထပ်တက်တိုးလိုက်တယ် i နဲ့ဘယ်လောက်ရောက်သွားပြီလဲ3ရောက်သွားအဲ့လိုမျိုးပုံစံမျိုးနောက်ဆုံး30ဒါကြောင့်မို့အတွက်ဘယ်လောက်ထိထုတ်ပြသွားလဲ9ထိထုတ်ပြသွားတယ်30ရောက်သွားတဲ့အချိန်မှာ id 30က30ရောက်မငယ်တော့တဲ့အတွက် looping နဲ့ထွက်ပြီးတော့မှ looping ပြီးသွားတယ်ဒါပဲရလား